Shalom. Shalom. Ora pian pian di tecen di se togni come mamma mia con ma se mi ha feo passi. Dine di pian pian le bi pian pian le cupa te ho con lo tu qua. Sin sa sin chen na lo tuin bo yan jue, sin na lo mo pian sin di te lo lo yao shi la ja jen che pare. Dine te lo lo con da. A te lo di si se ne ma mien jue ya le tai me le che to ni ko ma ma mia jue mia we khun a pe bo yan jue yu saung la le nok ka bat do gao sin ka ro phin jue wa tat ta yong tu dai ma so le nok ka bat do ko jue ro phin ne pian le se sa sin chin bo che ba le che no ro ye tat ta ko pian chi de ka ma jue wa chin so le reach no abundant so le di tat ta ko lu dai lu chin tat ma ja ai a twet le chan lo lu saw mu de lu saw ka ja lu saw le chi de ai a net date be a twet le chan lo a myo myo pho saw ni ja ba lu thu ti yau ye jue wa de a tat ta lu ja ma pho mi ko mu me lai le shi ကျွေ ွားတဲ့အသက်သာကိုပဲလို့နားလေတလေလို့ပြောလိုက်တဲ့အခါမှာသူတယောက်စီရဲ့တုံ့ပြန်မှုများဟာဖြစ်ချာနာလက်ရှိမယ်ဆိုတာကျွန်တော်ယုံကြည်ပါတယ်။ဒါကြောင့်မလို့ကျွန်တော်ဒီကျွေွားတဲ့အသက်သာယုံကြည်သူတူမှာကျွန်တော်ခံစားရရှိတဲ့ကျွေွားတဲ့အသက်သာဆိုတာကငွေကြေးဥစ္စာဘာညာတွေ့မြင်ရတဲ့ရာဟုတ်ချူများလို့နဲ့နိုင်စနိုင်ရှင်လို့ရတယ်ရတယ်ဖြစ်ပါတယ်ဒါကြောင့်မလို့တချို့ကလည်းမျက်စိနဲ့မြင်တွေ့ရတဲ့လောကီချမ်းသာစီးစိမ်များအပြင်တိုင်းတာပေါင်းတိုင်းတာကြပါလိမ့်မယ်တချို့ကတော့လေတခြားကျမ်းခြင်းနဲ့တိုင်းတာခြင်းမှုကိုပြုကောင်းပြုကြပါလိမ့်မယ်တချို့ကတော့လေယုံကြည်ခြင်းဆိုတဲ့အရာနဲ့ကျွန်တော်တို့တိုင်းတာခြင်းကိုးပွယ်ခြင်းမှုပါတာတရားများနဲ့ကျွန်တော်တိုင်းတာခြင်းများကျွန်တော်လှူဆောင်ကြမှာဖြစ်ပါလေ။ဒါကြောင့်မို့ဒီဒီရှင်ပေဒရုကျွန်တော်တို့ဒုတိယစာဆောင်အခန်းကြီးကျွန်တော်တို့တဲ့တုံးပါကျွန်တော်တို့မြင်ကြွေးရတဲ့အတိုင်းပဲကျောတော်နဲ့ညီငါတို့ကိုဘုံတကောတော်နဲ့ခေါ်တော်မူသောဖခင်ကိုတည်တော်ညာအဖြစ်ငါတို့ဟာအသက်ရှင်ခြင်းဖခင်ဘုံ၌မွေ့လျော်ခြင်းနဲ့ဆက်ဆိုင်သောအရာရှိသမျှတို့ကိုဖခင်တော်တော်သည်ပေးသနာတော်မူပြီးဒီချမ်းသာကြွယ်ဝခြင်းအမှုကိုဒီနေ့ကျွန်တော်ပြန်လည်ပြီးစဉ်းစားဆင်ခြင်ဖို့လိုအပ်ပါတယ်ကျွန်တော်ဒီယုံကြည်သူလို့ကျွန်တော်ယုံသူတိုင်းမှာလို့ပြောလိုက်တဲ့အခါမှာမယုံသူများအတွက်ကတော့မပါဘူးဒါရှင်းတယ်နော်ယုံသောသူများထဲမှာတော့ကျွန်တော်ပြန်ပြီးတက်ဆင်ပြီးခွဲချာဆစ်ပြတုံးတတ်မယ်ဆိုလို့ရှိရင်သံနေရရှိသောသူများတို့ဒီချိုးအရာနဲ့အလံဝေးပြီးကြံခဲ့မှာဖြစ်ပါတယ်တန်တရားစိတ်နဲ့ကျွန်တော်တို့ယုံကြည်ဖို့ယုံကြည်ခြင်းမဟုတ်ပါဘူးဒီနေ့ဒါကြောင့်မလို့ကျွန်တော်ပြန်လည်ပြီးသူတယောက်စီရဲ့တက်တာမှာပြန်လည်ပြီးကျွန်တော်တို့ဒီယုံကြည်ခြင်းခရိယံကျွန်တော်ဒီယုံသူဖြစ်ပါသလားခရိယံဖြစ်လက်ရှိပါသလားဆိုတဲ့ဥစ္စာကိုမိမိကိုမိမိပြန်လည်ပြီးစမ်းစစ်ဆင်ခြင်နှလုံးသွင်းဖို့လိုအပ်ပါနောက်ဘက်တော့မှာပေါ်ပြထားတာကတော့ယုံကြည်တဲ့သူတွေသူဒီတဲ့မအားဘူးတကောတော့နဲ့ခေါ်တော်မူသောဖခင်ခေါ်တော်မူသောဖခင်ကိုယုံကြည်ခေါ်ရစေကျွန်တော်တို့ယုံကြည်ပဲမှပဲသွားကြယုံကြည်နဲ့သွားတဲ့အခါမှာဒီဖခင်သခင်ကကျွန်တော်တို့ကိုပေးပြီးသားဖြစ်တယ်ပေးတော်မူပြီးဘာတွေပေးပြီးပြီလဲဒီနေ့ကျွန်တော်တို့ပြန်လဲစဉ်းစားဆင်ခြင်ဖို့လိုအပ်ပါတယ်ဒီနေ့ကျွန်တော်တို့ဖခင်သခင်ကကျွန်တော်တို့ဒီယုံကြည်သူများက
ဟိုကျွဲဝတော့အသက်သာတွေပေးထားပြီးပြီဆိုတဲ့အချက်မှာဒီကျွဲဝတော့အသက်သာမှာဘာတွေလဲချမ်းသာစီစိန်ကျွဲဝချင်းဆိုတဲ့အရာမှာဘာတွေလဲဆိုလို့ရှိရင်နံပါတ်1တစ်ချက်အနေနဲ့ကျွန်တော်တို့ဘာတွေ့ရလဲဆိုလို့ရှိရင်အသက်သာဆိုတာ life life ဆိုတဲ့အသက်သာဒီမှာကျမအရေးကြီးပါတယ်ဒီအသက်သာဘာအသက်သာလဲဆိုလို့ရှိရင်ทาวรอัตเตกโกเปียกินดีปีดินดีဖြစ်တယ်ပြီးနေတဲ့ပြီးပြီးဆိုတဲ့ဥစ္စာကယူမှပဲရမှာပေါ့ဒါကြောင့်မလို့ကျွန်တော်ဒီအကြောင်းအရာကိုကျွန်တော်ပြန်ကြည့်တဲ့အခါမှာယောမဩဝါဒစာအခန်းကြီး6ယောမဩဝါဒစာအခန်းကြီး6အငယ်23ကိုကျွန်တော်တို့ကြည့်ရအောင်ဒီကျမ်းပိုက်ကိုလူတိုင်းကျွန်တော်တို့သိပြီးဖြစ်တဲ့ကျွန်တော်နေနဲ့ဖတ်မှာဖြစ်ပါတယ်ယောမဟောရစာခန်းကြီးကြောင့်အငယ်23အပြစ်တရားဤအခါကသေခြင်းပေသည်ဘုရားသခင်ပေးတော်မူသောစုဂျေဇုတော်ကငါတို့သခင်ယေရှုခရစ်အားဖြင့်ထာဝရအသက်ပေသည်အပြစ်ရဲ့အဖို့အခါသည်သေခြင်းဖြစ်တယ်ကျွန်တော်တို့သေတဲ့သူတွေဖြစ်တယ်သေရမဲ့သူတွေဖြစ်တယ်ဘာဖြစ်လို့လဲကျွန်တော်တို့တွေကအပြစ်နဲ့လွတ်ကင်းသောသူတူတူရမှာမရှိပါဘူးအပြစ်သားတွေဖြစ်တယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ခဏဆူတောင်းတဲ့အချိန်မှာလဲကျွန်တော်တို့ကြားပြီးပြီးသင်တော်ကြီးဆူတောင်းတယ်အာရမဲ့ဧဝကနေစပြုလို့ကျွန်တော်တို့ဒီအပြစ်ရဲ့သွေးဆောင်ခြင်းအပြစ်ဆိုတဲ့အရာမှာကျွန်တော်တို့နှိမ်ပွန်းခဲ့ဒီအပြစ်အတွက်ကကျွန်တော်တို့ပေးဆပ်ရမှာကကျွန်တော်တို့ကသေရမယ်ကျွန်တော်တို့သေကိုသေရမယ်ဒါကြောင့်မလို့ဒီသခင်ယေရှုခရစ်တော်အားဖြင့်လောကကိုဘုရားခင်သည်ဆေလွတ်တော်ဆေလွတ်တော်မူပဲသခင်ခရစ်တော်ကိုဆေလွတ်တော်မူသောသခင်ခရစ်တော်ကိုကျွန်တော်တို့ဒီယုံကြည်ခြင်းအားဖြင့်ကျွန်တော်တို့ဒီသေခြင်းထာဝရသေခြင်းမှာကျွန်တော်တို့ကင်းတော့လွတ်မြောက်ပြီးမှထာဝရတက်ကိုရရှိခြင်းဖြစ်ပါတယ်ဒါကြောင့်မလို့ယုံကြည်သူဒါကြောင့်ခုနကျွန်တော်ပြောတယ်ယုံကြည်သူလို့ပြောတဲ့အခါမှာတန်တရာရှိခဲ့တော်သည်ဒီကြံလဲပါလိမ့်မယ်ယုံကြည်ခြင်းမှာကျွန်တော်တို့ဘာမှတကယ်မရှိမနဲ့ယုံကြည်တဲ့ထာဝရဘုရားသခင်ကိုသခင်ခရစ်တော်ကိုယုံကြည်ပါတယ်ကိုးစားပါတယ်ကျွန်တော်ရဲ့ condition ကျွန်တော်ရဲ့အပြစ်အတွက်ပေးဆပ်တော်ဖေယာဖြစ်တယ်ဆိုတဲ့အရာကိုကျွန်တော်ယုံကြည်မှသာနေကျွန်တော်ဘုရားဖေယာခင်ပေးမြင်ပြီးဖြစ်တဲ့ထာဝရအသက်ကျွန်တော်ရရှိမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီအသက်ဟာမိမတမအရေးကြီးပါလေတချို့ကလည်းပြောတယ်ငါဘာမှမဖြစ်ပါဘူးကွာလူသေးလို့ရှင်ပြီးတာပဲဒီထဲမှာမြုပ်လဲပြီးသွားတာပဲနဂိုမူလာဖန်စစ်စင်ခါကအာဒမ်ကိုဖန်စင်းတဲ့လူအာဒမ်ကိုဖန်စင်းတဲ့ခါမှာဝိညာဉ်တော်ပုတ်သွင်းတယ်ဆိုတဲ့ဥစ္စာကျွန်တော်တွေ့ရဒါကြောင့်မလို့လူဟာဆိုလို့ရှင်ခန္ဓာကိုပျက်စီးပြီးသေသွားတော့ညာလဲထိုသူရဲ့ဝိညာဉ်ဒီမသေဘူးဝိညာဉ်ကရှိတယ်ဒါကြောင့်မလို့အခြားသောယုံကြည်သူများတို့ဒီလေအမျိုးမျိုးကျွန်တော်တို့ပြောဆိုနေကြတဲ့အရာတွေရှိတယ်။ဒါကြောင့်မလို့ကျွန်တော်တို့ယုံကြည်သူများတို့ဒီကျွန်တော်တို့ပြန်လည်ပြီးဒီသေဆုံးသွားတဲ့အခါမှာကျွန်တော်တို့ဒီယုံကြည်သူများအနေနဲ့ပြောတဲ့အခါမှာခရစ်တော် night အိပ်ပျော်ခြင်းလူသည်မြေပုံကလာတဲ့အကြောင်းမလို့ကျွန်တော်တို့ဒီကြိုချင်းမှုပါလူသည်မြေပုံကလာတဲ့အကြောင်းမလို့မြေပုံတို့၎င်းဝိညာဉ်ကြီးအရင်ပေတော်မူသောထာဝရဘုရားသခင်ရဲ့လက်တော်တို့တော့ကျွန်တော်တို့ပြန်လည်ပြီးစက္ကပ်အနန္တမှုတွေကိုပြုကြပါပဲ။ဒါကြောင့်မလို့ကျွန်တော်တို့ဒီခန္ဓာကိုသိခြင်းသည်ဒါကကျွန်တော်တို့ဒီခေတ္တကဏကျွန်တော်ကသိတယ်လို့ပြောတယ်။သို့တော်ညာလည်းကျွန်တော်တို့ခရိယန်ယုံကြည်သူများအနေနဲ့ကတော့အိပ်ပျော်တယ်။ဒီနေ့သခင်ခရစ်တော်ယေရှုလုံးချလာတဲ့အခါမှာကြွားရောင်လာတဲ့အခါမှာကျွန်တော်လို့ထားကြ။တရားစီရင်ချက်မှုကိုကြုံတွေ့ကြဖြစ်တယ်။အဲ့မှာဒါကြောင့်မလို့ကျွန်တော်ခြာဝရအသက်ပဲတော့ခံပါမတည်မပြောက်မပြည့်စည်နိုင်တော့အသက်ကိုကျွန်တော်ရရှိမှာဖြစ်ပါတယ်။ဒါဟာဘုရားခင်ကယုံကြည်သောသူခရိယံယုံကြည်သူတိုင်းကိုပေးပြီးသားဒီကြွယ်ဝတဲ့တက်တာတစ်ခုဖြစ်ပါလေ
ဆရာတိကျွန်တော်ပြန်ကြည့်တဲ့အခါမှာဒုတိယအချက်တွေနဲ့ဘာတွေ့ရမလဲဆိုလို့ရှိရင်ဆက်ရွယ်ဆက်သွယ်မှုဆိုတဲ့ဒီအရာ relationship a relationship any relationship ဆိုတဲ့ကျွန်တော်တို့ဒီဆက်သွယ်မှုအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီဆက်သွယ်မှုဟာဘယ်တော့မှချိုးဖြတ်ခြင်းပျက်စီးခြင်းဘယ်တော့မှရှိကျွန်တော်တို့ဒါပြန်ကြည့်မယ်ဆိုလို့ရှိရင်ဂလာတိဩဝါဒစာအခန်းကြီး3အခန်းငယ်26ကိုကျွန်တော်တို့ကြည့်မယ်ဆိုရင်ဖြင့်အဘယ်တော့နည်းခုမူကားသင်တို့အပေါင်းသည်ယေရှုခရစ်ကိုယုံကြည်သဖြင့်ဖျားသခင်ဤသာဖြစ်ကြ၏ဒါကဘာဆိုယုံကြည်သူယုံကြည်တဲ့သခင်ခရစ်တော်ကိုယုံကြည်တဲ့အတွက်ကြောင့်လို့သခင်ခရစ်တော်ဖရားရဲ့သာသမီတွေဖြစ်ဖားတွေဖြစ်တယ်ဆိုတဲ့ဥစ္စာကိုဒီမှာပေါ်ပြတာဒါဆိုရှင် relationship လို့ခေါ်တဲ့ကျွန်တော်ဆက်သွယ်ခြင်းဆက်ခြင်းတော့ဆက်ခြင်းဆိုတဲ့အရာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီနေ့ကျွန်တော်မိဘနှစ်ဦးကနေမွေးပွားလာတဲ့သာသမီတွေဟာမိဘတွေနဲ့ကျွန်တော်တို့ဆက်သွယ်တဲ့အခါမှာအဖေအမေစသဖြင့်ကျွန်တော်တို့ဆက်သွယ်ပြောဆိုကြဒါကကျွန်တော်ဆက်သွယ်ခြင်းမူလောကီရဲ့ဆက်သွယ်ခြင်းမူသို့တော်ညာလဲခြောက်ရဖျားသခင်ရဲ့ဆက်သွယ်မှုဟာကျွန်တော်တို့ဒုက္ခပန်းစင်ချစင်ချင်စင်ခါကနေပဲအာရုံနဲ့အိမ်ဝနဲ့ဒူးညနေပိုင်းမှာလမ်းလျှောက်ပေးဆိုတဲ့အရာကိုကျွန်တော်တွေ့ရဒါရီယာဆိုလို့ရှိရင်ဒီဆက်သွယ်ဆက်ဆံမှုတွေကမကျိုးပြောက်ဒီအပြည့်အတွက်ကြောင့်လို့ကျိုးပြက်ခါနီးဖြစ်နေတဲ့အရာကိုသခင်ခရစ်တော်အပြည့်ပြည့်လဲဆက်ဆက်ပြီးမှကျွန်တော်တို့ကသခင်ခရစ်တော်ဖျားခင်ရဲ့သာသမီတွေဖြစ်ရတဲ့ခွင့်ကိုရရှိပါတယ်ဒီဟာဘယ်တော့မှကျွန်တော်တို့ပျက်စီးမှာယိုယွင်းမှာဟုတ်ဘူးဆိုတာဒါကယုံကြည်သူတိုင်းရဲ့မှာရရှိခံစားဖြစ်တဲ့ကြွယ်ဝတဲ့သက်ပါတစ်ခုဖြစ်ပါတယ်ကျွန်တော်တို့အားလုံးဟာယုံကြည်သူဖြစ်တဲ့အားလျော်စွာဘုရားသခင်ရဲ့အသာသမီးတွေဖြစ်တယ်ဘုရားသခင်အသာဖြစ်တယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါလေနောက်တစ်ခုကကျွန်တော်တို့ဘုရားသခင်ကျွန်တော်တို့ကိုပေးပြီးထားတဲ့အရာတစ်ပါးကျွန်တော်အဲ့ဒါဘာလဲဆိုရှင်ကျွန်တော်ပြန် sensitive တဲ့အခါမှာဖြောင့်မတ်ခြင်းလို့ခေါ်တဲ့ righteousness အဲ့ဒါကဘာလဲဆိုရှင်ဒီ righteousness ဖြောင့်မတ်ခြင်းဟာဘယ်တော့အခါမှာမင်းမင်းပွားခြင်းရှိမှာမဟုတ်ဘူးကျွန်တော်တို့ကဖြောင့်မတ်တဲ့အရာဖြောင့်မတ်တဲ့အရာဟာမင်းမင်းပျောက်သွားပြီဆိုလို့ရှင်မဖြောင့်မတ်သောအရာများလို့ဒီပေါ်ထွက်လာသူမဖြောင့်မတ်သောအရာများလို့ဒီပေါ်ထွက်လာခြင်းရဲ့နောက်ဆက်သွဲလက္ခဏာမှာဆိုလို့ရှင်အင်မတန်မှရှုပ်ထွေးတဲ့ပြဿနာပေါင်းမြောက်များစွာကျွန်တော်တို့ကြုံရမှာဖြစ်ပါလေဒါကြောင့်မို့ကျွန်တော်တို့ပြန်ပြီးကြည့်တဲ့အခါမှာကိုရိန္သုဩဝါဒစာဒုတိယစာဆောင်ကိုရိန္သုဩဝါဒစာဒုတိယစာဆောင်အခန်းကြီး5အခန်းကြီး5အခန်းငယ်27မှာဘာပေါ်ပြထားလဲဆိုလို့ရှိရင်အဘယ်ကြောင့်ဒီခုမူကားဘုရားသခင်သည်အပြစ်နှင့်ကင်းစင်သောသူကိုငါတို့အတွက်ကြောင့်အပြစ်ရှိသောသူဖြစ်စေတော်မူ၏အကြောင်းမူကားငါတို့သည်ထိုသူအဖြစ်ဘုရားသခင်ရှေ့တော်၌ဖြောင့်မတ်သောသူဖြစ်မည်အကြောင်းသည်ဘာပေါ်ပြထားလားအပြစ်နဲ့ကင်းစင်သောသူကိုအပြစ်ရှိသောသူဖြစ်စေတယ်ဆိုတဲ့ဥစ္စာသခင်ယေရှုခရစ်တော်ကအပြစ်မရှိဘာအပြစ်မရှိသူကိုစီရင်တဲ့အခါမှာဘာအပြစ်မှရှာမတွေ့ဘူးထိုသူကိုအပြစ်ရှိသူများကဲ့သို့ဖြစ်စေပြီးမှကျွန်တော်ရဲ့အပြစ်တွေအတွက်လောဝကားနေမှာတေခံခဲ့တယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်တာဒါဟာပါလဲဆိုရှင်ဒီလိုတေခံခြင်းဖြင့်ကျွန်တော်တို့ဒီဖြောင့်မတ်ခြင်းဖြောင့်မတ်သောသူများကျွန်တော်တို့ဖြစ်လာရခြင်းဖြစ်ပါလေဒါကြောင့်မလို့သခင်ခရစ်တော်၌ယုံကြည်တဲ့အခါမှာကျွန်တော်တို့ပြန်ကြည့်တဲ့အခါမှာတခါလေရပါလို့ဆိုရှင်ဒီပြစ်စီးတွေလဲလေဘယ်လိုပေါ့လေမျက်စိထဲမှာမြင်ကြည့်မယ်ဆိုလို့ရှိရင်ကိုကဒီကုန်းတွေကပစ္စည်းလဲတယ်သူကဒီပစ္စည်းပေးတဲ့အခါမှာသူကဒီပစ္စည်းပြန်ပေးတယ်ကိုက်နေတံပိုးကိုက်နေတဲ့ပစ္စည်းတွေကိုပ
တွေ့ရအောင်ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒီညမှာကျွန်တော်တို့ပြောဆိုရှင်ကျွန်တော်တို့လူတွေရဲ့လူသားတွေရဲ့အပြစ်ရှိသမျှအပြစ်များအားလုံးတို့ကိုသခင်ခရစ်တော်ကိုပေးလိုက်တဲ့အခါမှာသခင်ခရစ်တော်ဒီကျွန်တော်တို့ကိုပြန်လည်ပြီးကယ်တင်ခြင်းနဲ့အတူဖြောင့်မတ်ခြင်းဒီတော့အရာကိုကျွန်တော်တို့ပေးအပ်တာဖြစ်ပါလေ။ဒါကြောင့်မလို့ကျွန်တော်တို့တွေကဆိုလို့ရှိရင်ကျွန်တော်တို့ရဲ့ပြောင်းလဲခြင်းမအင်မတမတာအရေးကြီးပါပဲ။ကျွန်တော်တို့အသက်တာပြောင်းလဲခြင်းလူတွေရဲ့အသက်တာမမပြောင်းလဲဘူးဆိုလို့ရှိရင်ကျွန်တော်တို့ကဆက်လက်ပြီးမှဒီအပြစ်ထဲမှာကျွန်တော်တို့ဆက်လက်ပြီးတည်ရှိနေမှာဖြစ်ပါဖြောင့်မတ်ခြင်းနဲ့အလန်းဝေးလက်ရှိနေမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဘုရားသခင်ဟာဆိုလို့ရှိရင်သခင်ခရစ်တော်အားဖြင့်ကျွန်တော်တို့ကိုပေးခဲ့တယ်ကျွန်တော်တို့ရဲ့အပြစ်တွေကိုပေးရုံပဲချောပြစ်များကိုကျွန်တော်တို့ပြန်ပြီးကျွန်တော်ရဲ့အသက်တာမှာသေယုတ်သေနဲ့ကျွန်တော်တို့ဂယုဒီဇိုင်းနဲ့တင်းထားနေစေဖြစ်မယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ထိုအပြစ်ဝဲရက်ထဲမှာနင့်မွန်းလက်ရှိနေမှာဖြစ်ပါတယ်။အပြစ်နွန်လို့ပြောတဲ့အခါမှာနွန်ဆိုတဲ့အရာကိုကျွန်တော်ကြည့်တဲ့အခါမှာအဲ့မှာယုံလေနစ်လေပမာစဘုံများရှိတယ်။ပင်လေရေတောက်လေတောက်လေငတ်လေဟိုလေအငတ်ပြေဆိုတော့မောပင်လေရေစားဆန်းကရေတော့ဒီလိုကျွန်တော်တို့အကင့်ဘုံညွန်တဲ့မှာနင့်မွန်းတဲ့အခါမှာဒီလိုဖြစ်လာဖြစ်ပါလေဒါကြောင့်မလို့တခင်ခရစ်တော်ဟာကိုယုံကြည်တဲ့အတွက်ကြောင့်မလို့ကျွန်တော်ယုံကြည်သူခရိယံများတို့သည်ယုံကြည်သောသူများတို့သည်ခရစ်တော်အားဖြင့်ဖြောင့်မတ်ခြင်းမှုကိုဖြောင့်မတ်ခြင်းအရာကိုကျွန်တော်တို့ရရှိမယ်ဒါကြောင့်မလို့ခရိယံသက်သာကြွယ်ဝတဲ့သက်သာမှာဖြောင့်မတ်ခြင်းဆိုတဲ့အရာအင်းဒါရှိပါဒါကြောင့်မလို့ဖြောင့်မတ်ခြင်းနဲ့အလန်းဝေးလို့ရှိရင်မဖြောင့်မတ်ခြင်းအမှုကိုတွေ့ရမယ်ခရစ်တော်နဲ့ဝေးกว่าခြင်းဖြစ်တယ်အဲ့ဒီမဖြောင့်မတ်ခြင်းရဲ့နောက်ွယ်မှာဆိုလို့ရှိရင်ပြဿနာပေါင်းမြောက်များစွာကျွန်တော်ကြုံတွေ့ရမှာဖြစ်ပါတယ်ဆက်လက်ပြီးမှကျွန်တော်တို့ဒီယုံကြည်သူတိုင်းရဲ့ဒီအသက်တာမှာကျွန်တော်ပြည့်စုံကြွယ်ဝတဲ့အသက်တာပေးပြီးရရှိပြီးဖြစ်တဲ့အရာတစ်ခုကတော့ဗာလေဆိုလို့ရှိရင်peace လို့ခေါ်ရဲငြိမ်းချမ်းရေးဖြစ်ပါတယ် peace လို့ခေါ်ရဲငြိမ်းချမ်းရေးဖြစ်ပါတယ်အဲ့ဒီငြိမ်းချမ်းရေးဟာဆိုလို့ရှိရင်အဲ့ဒီပေးလိုက်တဲ့ငြိမ်းချမ်းရေးကိုကျွန်တော်ရရှိတဲ့ငြိမ်းချမ်းရေးဟာဆိုလို့ဒီငြိမ်းချမ်းရေးကိုကျွန်တော်ချိန်လို့ကျွန်တော်လုံးလုံးမရဘူးငြိမ်းချမ်းငြိမ်းသက်ခြင်းအမှုအတွက်လောကီဒီငြိမ်းချမ်းခြင်းငြိမ်းသက်ခြင်းအမှုအရာကိုလောကီ world လို့ခေါ်ရဲလောကီဘီဖြစ်စီခြင်းအဝေးသို့ယူဆောင်သွားခြင်းလောကီဆန့်ခြင်းမှုကိုပြုလုပ်လို့မရဘူးငြိမ်သက်ခြင်း peace ဆိုတဲ့အရာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါကြောင့်မလို့ဒီငြိမ်သက်ခြင်းကျွန်တော် peace နဲ့ပတ်သက်ပြီးကျွန်တော်တို့နှုတ်ပတ်တော်မှာကျွန်တော်ပြန်ကြည့်မယ်ဆိုလို့ရှိရင်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး14ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး14အခန်းငယ်29မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး14အခန်းငယ်29ခုငြိမ်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ငါ၏ငြိမ်သက်ခြင်းကိုသင်တို့အားငါပေး၏လောကီသားတို့ပေးတကယ်သို့ငါပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနှင့်ဒီနေ့ peace ဆိုတဲ့ငြိမ်ချမ်းရေးငြိမ်ချမ်းခြင်းငြိမ်သက်ခြင်းအရာကျွန်တော်လူသားတွေရဲ့ကြားထဲမှာအင်မတမရေပန်းစားတဲ့လူကျင်ကြငြိမ်သက်ခြင်းမှုပြီးလူကျင်ကြဒီနေ့ကျွန်တော်ရဲ့ပြည်တွင်းထဲမှာလည်းငြိမ်ချမ်းရေးဆိုပြီးမှပြောတယ်ငြိမ်ချမ်းရေးမှာတော့မှဘာပြန်ထပ်ပြီးမှထပ်ပေါ်လိုက်သေးလဲဆိုလို့ရှိရင်ထာဝရငြိမ်ချမ်းရေးငြိမ်းချမ်းရေးဆိုပြီးမှဒီတိုင်းပြောတဲ့အခါမှာမငြိမ်းချမ်းမှုများတော့ဘီထိုးဆွေးနွေးတော့အလေကောင်းလိုက်တော့ကောင်းဝန်းကျင်လိုက်တော့ကောင်းနေရာနှံ့ပြလိုက်တော့ကောင်းမငြိမ်းချမ်းခြင်းမှုများတော့ဘီဖြစ်ပေါ်စေရှိ
ငြိမ်းချမ်းခြင်းမှုသည်စိတ်မှန်ခြင်းမှုမှာကျွန်တော်တို့ဒီပါပဲဖုံးကွယ်ထားခြင်းကျွန်တော်တို့မရှိရပါဘူးအင်္ဂလိပ်လိုပြောတာ hidden agenda ငြိမ်းချမ်းရေးကိုအမျိုးမျိုးပေါ်ဆောင်ပြောဆိုကြတယ်ငြိမ်းချမ်းရေးကိုလူသူတွေလည်းလုပ်ကြတယ်ပုဂ္ဂိုလ်သူကပြောတဲ့အခါမှာအော်ငြိမ်းချမ်းရေးဆိုတာလူလုံးလို့မရပါလားငြိမ်းချမ်းရေးဆိုတာဖျားနဲ့ဆိုင်ဆိုင်တာပဲဆိုပြီးမှပေါ်ပြဒီငြိမ်းချမ်းခြင်းကိုကျွန်တော်တို့ဒီနေ့လိုချင်ကြတယ်တတ်မှတ်လက်ရှိကြတယ်အဲ့ဒီငြိမ်းချမ်းခြင်းကပါလေဒီနေ့သခင်ခရစ်တော်ကိုယုံကြည်ကိုးစားတဲ့အခါမှာသူကကျွန်တော်တို့ကိုပေါ်ပြထားတယ်ဒီမှာငြိမ်သက်ခြင်းဆိုတဲ့ငြိမ်းချမ်းရေးကိုသင်တို့နိုင်ငါထားခဲ့ဤငါဒီငြိမ်သက်ခြင်းကိုလည်းတင်းတော့လည်းဒါလောကီသားတို့ပေးခဲ့တဲ့ငြိမ်းချမ်းခြင်းမဟုတ်ဘူးဒီနေ့တချို့ကသူနဲ့သူကြောင်းနဲ့ကြောင်းအဖွဲ့နဲ့အဖွဲ့ငြိမ်းချမ်းရေးပေးကြအဲ့ဒါငြိမ်းချမ်းရေးဖျားပေးတာတူထိုပေးသောငြိမ်းချမ်းရေးများတို့ဒီပြန်လည်းပြတ်သုံးတယ်ပြက်စီးတယ်အဲ့ဒီငြိမ်းချမ်းခြင်းဆိုတဲ့နေရာပေါ့မရောက်နိုင်ဖြစ်တယ်ဒါကြောင့်မလို့ခင်ခရစ်တော်နဲ့ပတ်သက်ပြီးကျွန်တော်တို့ပြန်ပြီးငြိမ်းချမ်းခြင်းကျွန်တော်လူပုဂ္ဂိုလ်တဦးတယောက်ရဲ့ငြိမ်သက်ခြင်းအသက်သာရရှိဖို့အတွက်ဒီမှာအရေးကြီးပါတယ်ကျွန်တော်တို့ဒီအထူးသဖြင့်ကျွန်တော်တို့ဒီ oversee နိုင်ငံရဲ့ကြားမှာကျွန်တော်တို့ရောက်ရှိလာကြတဲ့သူတွေအစင်းအမြဲငြိမ်သက်ခြင်းဆိုတဲ့ကိစ္စကိုကျွန်တော်တို့မရကြဘူးမူလဆောင်ပဲဖြစ်ဖြစ်မင်းတော်ပဲဖြစ်ဖြစ်အဖင်တော်ကောင်းဆောင်များပဲဖြစ်ဖြစ်တာမန်သင်းသားပဲဖြစ်ဖြစ်ကလေးဖြစ်ဖြစ်အမျိုးမျိုးပဲကလေးလဲကလေးလျောက်သူ့မှာဘာဆိုရှင်ညီသက်မှုမရဘူးသူချောစားပြမလိုက်နိုင်ဟိုကျောင်းကနေပြေးလိုက်တဲ့ homework အများကြီးလောက်ရတဲ့အခါမှာစိတ်ညစ်တယ်စသဖြင့်ညီသက်ချင်းမမြချာသူချောကလည်းဘာဆိုမိမိရဲ့အသက်သာနေ့စဉ်အသက်ရှင်ရှောင်လန်းတဲ့အခါမှာအမျိုးမျိုးသောအကြောင်းအရာများကိုကြုံတွေ့ပြီးမှညီတက်ချင်ရကြောင်းအဲ့ထက်မှာပါလေလေဆိုရှင်ကျွန်တော်တို့အပြစ်ဆိုတဲ့ sin ဆိုတဲ့အပြစ်ရဲ့အတွက်ကျွန်တော်တို့မှာညီတက်ချင်မရကြောင်းမပြစ်ပြမိတဲ့စဉ်းစားကျွန်တော်တို့ပြန်ပြီးမပြောနေမတရားရောက်ပုံမှာလိန်ခဲ့တယ်ညာခဲ့တယ်ပြောဆိုခဲ့တယ်စသဖြင့်မျိုးမျိုးတွေကျွန်တော်တို့ပြန်စဉ်းစားတဲ့အခါမှာအင်မတန်မှအပြစ်ရှိတဲ့ဒီအပြစ်ခံစားနေရကျွန်တော်တို့ဒီလိုခံစားနေကြသူတွေဖြစ်ပါတယ်။နောက်ပြီးတစ်ခုဘာဆိုရှင် fear လို့ခေါ်တဲ့စိုးရွံ့ခြင်းကြောက်ရွံ့ခြင်းမနှက်ဖန်ကပါစားမှာလေ။ဒီနေ့ငါသွားလာဖို့အတွက်ကဘယ်လိုလဲ။ဒီနေ့ငါချမ်းမရေးအတွက်ကဘယ်လိုလဲ။ငါမနှက်ဖန်ဆိုတဲ့နေ့ကိုရောပြီပါအောင်မလား။ရောက်ရှောက်လမ်းနိုင်ပါအောင်မလားဆိုတဲ့စိုးရွံ့စိတ်တွေအများကြီးဖြစ်တယ်။များကြီးကျွန်တော်တို့နေ့စဉ်နဲ့မြကျွန်တော်တို့ဟိုနိုင်မှာဖြစ်တယ်ကျွန်တော်ရဲ့ဝန်ကြီးမှာဖြစ်တယ်ကျွန်တော်ရဲ့အနီးနားချက်တွေမှာကြုံတွေ့နေတော့ကျွန်တော်တွေ့ရမှာဖြစ်ပါလေပြီးတော့ကျွန်တော်တို့မှာပါလေဆိုရှင်ပြန်ပြီးမငြိမ်မသက်ဖြစ်တာမငြိမ်မသက်တစ်ခါလေကျွန်တော်တို့ပြောကြတယ်ကျွန်တော်တို့အရက်စကားပြောမယ်ဆိုရှင်ဒီကကနာဘူးမငြိမ်ဘူးဖြစ်နေတယ်ထိုင်လို့ထမလို့ဟုတ်ပါတယ်တစ်ခါလေဒီတော့ကြည့်လိုက်လို့ရှင်ตัวทายามลุลุท่ามลุลุตัวโกสิ้นซ้าไล่ดาตะคู่ปล่อยไล่ดาก็ตะคู่ล่นไล่ดาก็ตะคู่สะเป็ดเป็ดดีโลမျိုးนี่จรรุดาผิดกันนาจรรุนี่เสร็จตะตามจုံด้วยพี่แล้วจรรุเนี่ยอัตตามาบาริจรรุเปลี่ยนจုံด้วยแล้วสุดาวลุขอเรตันเนี่ยตันเนี่ยจรรุนี่เสร็จตะตามจรรุจုံด้วยได้ขันซาထိုကဲ့သို့မြောက်များစွာသောအပြုမှုအဖြစ်ပြက်ဆိုးရွံ့ခြင်းကြောက်ရွံ့ခြင်းထိတ်လန့်ခြင်းအမှုများတော့ဟာကျွန်တော်ရဲ့ဝန်ကျင်မှာအများရန်ကျွန်တော်တို့ကြုံတွေ့နေရတဲ့ကျွန်တော်ရဲ့ကိုယ်နိုင်ခြင်းမှာလည်းထိုအရာများတို့ဒီစစ်ပွဲကဲ့သို့စစ်ပွဲလို့ဖြစ်တဲ့အခါမှာဘယ်သူမှပြုံးပြုံးရွှေနေဘယ်သူမှကဟေးလာခဲ့လေလာခဲ့လေဘယ်သူမှမမှောက်ဘူးဟာမမေမေမေမြမနစတဲ့ဖြစ်တာဒါဆိုရှင်အမြဲတည်ငြိမ်မှုရှိဘူးကျွန်တော်တို့စိတ်ထဲမှာဒါတည်ငြိမ်မှုရှိတဲ့အတွက်ကြောင့်မလို့
ကျွန်တော်တို့ပြန်ပြီးငြိမ်ချမ်းခြင်းငြိမ်သက်ခြင်းဆိုတဲ့အရာကိုကျွန်တော်တို့လိုချင်ကြတယ်ငြိမ်ချမ်းခြင်းငြိမ်သက်ခြင်းအရာကိုကျွန်တော်တို့လိုချင်ကြတဲ့သူတွေဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့တွေကဘာလို့လဲဆိုလို့ရှိရင်ဖခင်သခင်ရဲ့ငြိမ်သက်ခြင်းဟာကျွန်တော်ရဲ့နှလုံးသားထဲမှာစီစဉ်ဖို့စီဝင်ဖို့တည်ရှိနေဖို့ကျွန်တော်ရဲ့အတူရှိဖို့အတွက်အမတမကျွန်တော်တို့လိုအပ်ပါအဲ့ဒါရှိမှသာလေကျွန်တော်တို့ဟာဆိုရှင်ဒီ comfort ဆိုတဲ့ကျွန်တော်တို့တက်တာစီကျွန်တော်တို့ငြိမ်ချမ်းခြင်းကိုကျွန်တော်တို့တွေ့ရမှာဖြစ်ဥပမာမနေ့အစောကြီးကိုအချမ်းစာဖတ်နှုတ်ကပတ်တော်ဖတ်ဆုတောင်းပြီးမလုံငန်းအမန်တာတွေကိုသွားရောက်တဲ့နေ့နဲ့အဲ့ဒီလိုဆုတောင်းခြင်းမပြုဘဲနဲ့သွားတဲ့နေ့ဆိုအင်မတန်မှကွာခြားတယ်။အားလည်းမကြုံပြရမှာမယုံနဲ့ကျွန်တော်စမ်းကြည့်ပါ။ doubt ဖြစ်ရင်စမ်းကြည့်ပါ။ဖျက်ခင်ခရစ်တော်ကတော့ပြောတယ်သူတို့ဒီစမ်းကြည့်ပါမယုံရင်စမ်းကြည့်ပါဆိုရက်ဒီရကိုကျွန်တော်ပေါ်ပြထားတာဖြစ်ပါတယ်။တချို့ကလည်းစိတ်ခေါ်ပြီးလုပ်တယ်။ဒီစိတ်ခေါ်ပြီးလုပ်တဲ့အခါမှာ okay ဘုရားကလည်းတင်ချက်တို့တော့ညာလေတကယ်ဖြစ်ပြီးပြီးတဲ့အခါမှာတချို့ကပြန်မိတ်တက်တာရှိတယ်။ဒီလိုကြားမှုတွေတွေ့မှုတွေမြင်မှုတွေတွေ့ကြုံခုကပါဆိုရှင်။ကဲဒီလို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 ဖြစ်တဲ့ဒီတစ်ခေါက်ဒီလိုမျိုးမှာတေချင်းတေမီရဲ့လွန်မိုးတဲ့ဂျိုင်းဝမ်တဲ့ကနေလွတ်မြောက်ခဲ့ရင်ငါဘုရားသခင်ကိုယုံကြည်မယ်ကိုးစားမယ်ဆိုပြီးဘုရားသခင်ကို challenge လုပ်တဲ့စိတ်ခေါ်ခဲ့တဲ့ပုဂ္ဂိုလ်ကြီးတူရှိပါတယ်။အဲ့ဒီပုဂ္ဂိုလ်ကဘာဆိုချင်တကယ်ပဲသူတေမီးရဲ့အရှိတ်ကနေဂျန်ဝမ်ကနေပြီးမှလွတ်မြောက်လာတော်ညာလေ။ဖျားကြောင်းဖျားကြောင်းကံကိုမြောက်မှလူအလူအတန်းနေပေးတော်ညာလေ။လာပြီးပေးတယ်ဒါလုပ်သွားတယ်။တို့တော်ညာလေသူကဘုရားသခင်ကိုနှုတ်အားဖြင့်နှလုံးသားအားဖြင့်ယုံကြည်ကိုးစားမှုရှိတဲ့အခါမှာညာမကြမှုမှာပဲဖန်ချုပ်ခြင်းခံရပြီးနောက်ဆုံးချုပ်နှောင်ခြင်းမှာတက်ဆုံးရှုံးသွားတယ်။မိသားစုနဲ့အမတမမာယာချီဝဲတဲ့ညာဆုံးရှုံးသွားတယ်။သူကယုံကြည်ပဲဂတိသစ္စာပေးထားတော်ညာလေပြန်ပြီးမှတော့ပါဆိုရှင်သူ့ကိုကဲတင်တဲ့ပေးချမ်းသာခြင်းစီစဉ်ကြွယ်ဝခြင်းများကိုပေးတယ်လက်မခံမယုံကြည်အလူငွေတော့ဘုရားကျောင်းထဲမှာထည့်တယ်ဘုရားကျောင်းထဲမှာအလူငွေထည့်တိုင်းဘုရားကျောင်းရဲ့မှုတော်ကိုဆောင်ရွက်တိုင်းဒီလေဒီတခြင်းအပြုကဲတင်ခြင်းဆိုရဆိုရမှာဟုတ်ပါဘူးလူညာပြုတိုင်းလူဖို့ယုံကြည်ခြင်းဒီမှာမှာအရေးကြီးရဲ့ဆိုတဲ့ဥစ္စာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ကျွန်တော်ဆက်ပြီးကြည့်တဲ့အခါမှာဖိလိပ္ပိဩဝါဒစာအခန်းကြီး၄ဖိလိပ္ပိဩဝါဒစာအခန်းကြီး၄အခန်းငယ်6နဲ့9ကိုကျွန်တော်ဖတ်မှာဖြစ်ပါတယ်အဘယ်အမှုကိုမျစိုးရိမ်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကားဆုတောင်းပတနာပြုသောအဖြစ်သင်တို့တောင်းပန်လိုသောအရာများတို့ကိုဘုရားခင်အားကြားလျှောက်ကြလောထိုသို့ပြုလျင်အဘယ်သူမျှကြံ၍မမြင်နိုင်သောဘုရားသခင်၏ငြိမ်သက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့၏စိတ်နှလုံးတို့ကိုစောင့်မလိမ့်မည်ဘယ်အရာကိုမျှစိုးရိမ်ခြင်းမရှိဘဲအရာရာမှာကျေးဇူးတော်ချီးမွမ်းပါကျွန်တော်တို့ဒုက္ခရောက်တဲ့အချိန်မှာကျေးဇူးတော်ချီးမွမ်းဖို့အတွက်လူဟာအင်မတန်မှဝန်လေးတခါလေကျွန်တော်တို့ကြုံတွေ့ရတဲ့ဒုက္ခများတို့ဒီထိုထက်သာ၍ကြီးမားသောဒုက္ခကြုံတွေ့ရမှာထက်ထိုသိငယ်သောအရာကိုကြုံတွေ့ရတဲ့အခါမှာအနေထားအလုံးကိုတွေ့တဲ့အခါမှာကျေးဇူးတော်ရှိပါဘူးကျေးဇူးတော်ရှိမှာဒီမှာနှုတ်ကပတ်တော်မှာပေါ်ပြထားတဲ့ဥစ္စာကျေးဇူးတော်ချီးမွမ်းမှာအရာရာကိုကျေးဇူးတော်ချီးမွမ်းရမှာမစိုးရိမ်နဲ့ဘုရားကဘုတောင်းပါကျောလည်းပြောကြမှာပေါ့နော်ဒါဒီ community နိုင်ငံမှာဖြစ်တဲ့ community ကောင်းဆောင်ကြီးရဲ့နာမည်ကိုပြောမြေဖျားတဲ့ခါမှာဆုတောင်းဆုတောင်းတဲ့ခါမှာခရစ်တော်ယေရှုမှာဆုတောင်း
ကဲခုစုတော့ရလားမရဘူးမင်းပိုက်စားရမလားတောင်းစားစားမရဘူးကဲအဲ့ဒီဟိုမင်းကောင်းဆောင်ပြီးဟိုမင်းအဲ့သူ့နာမည်ပြောပြီးတောင်းတောင်းလိုက်တဲ့ခါမှာခါလေးယူလာဖိတ်ဆိုကျွေးလိုက်တယ်ဒီနေ့ကျွန်တော်တို့ဖျားစီမှာကျွန်တော်တောင်းအောင်မယ်ဖျားပြီးကျွန်တော်တို့လိုအပ်တာချက်ပို့အောင်ပို့ရှံတော့စုကျေစုမင်္ဂလာပေါင်းလို့ပြေးမယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါလေကျွန်တော်ညီမမတို့ဒါလည်းကျွန်တော်တို့ရဲ့ညီသက်ချင်းသည်ခုနပြောတဲ့ယုံကြည်သူတိုင်းမှာရရှိနေပြီဖြစ်တဲ့ကြွယ်ဝတဲ့သက်တာဖြစ်တယ်။ဒါကြောင့်မလို့ခုနကျွန်တော်တို့ကြောင်းယုံချင်းစိုးယဉ်ချင်းအရာများအလုံးကိုဖျားလို့ပေးလိုက်ပါအားလိုက်ပါ။ဖျားပြီးညီသက်ချင်းပြီးမှဖြစ်ပါလေ။နောက်တစ်ချက်ကတော့ကျွန်တော်တို့ပါလေဆိုလို့ရှိရင်ဒီအမွေအနစ်ဆိုတဲ့အရာဖြစ်ပါလေ။ဒီအမွေအနစ်မှာကျွန်တော်တို့ဘာတွေ့ရမလဲဆိုလို့ရှိရင်the inheritance လို့ခေါ်တဲ့အမွေအနစ်အဲ့ဒီဥစ္စာဒီအမွေအနစ်ဟာဆိုလို့ရှိရင်ဘယ်တော့မှကျုံပြီးကျဆင်းသွားမှာမဟုတ်ဘူးလေခရိယာကျွယ်ဝတော့တက်တာရဲ့အမွေအနစ်ဘယ်တော့မှချုံကျပြီးမှကျွန်တော်တင်းငယ်သွားမယ်ပျောက်ွယ်သွားမယ်ဆိုတာမျိုးမဟုတ်ဘူးဆိုတာကိုကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆက်ပြီးကျွန်တော်ကြည့်တဲ့အခါမှာပေတရုဩဝါဒစာပေတရုဩဝါဒစာပထမစာဆောင်အခန်းကြီး7အခန်းငယ်4မှာပေါ်ပြထားတယ်လေဆိုရှင်ဒီလေးငါမှာထိုအမွေတော်ဒီကနောက်ဆုံးသောကာလ၌ချင်ရှားစေခြင်းကပြင်ဆင်သောကယ်တင်ခြင်းတို့ရောက်စေမည်အကြောင်းယုံကြည်ခြင်းအဖြစ်ဘုရားသခင်၏တဘောတော်သည်စောင့်ရှောက်တော်မူသောတင်တို့အဖို့ကောင်းကင်ဘုံ၌သူထားလျက်ရှိသောအမွေသည်အဲ့ဒီဘုရားကောင်းကင်နိုင်ငံတော်မှာသူထားသောအမွေကျွန်တော်တို့ခြောက်ရတဲ့ကောင်းကင်နိုင်ငံတို့ရောက်ရှိခြင်းမှုများလို့ကျွန်တော်တို့ဖြစ်မှာဖြစ်ပါပဲဒါကြောင့်မလို့ဂျူးလူမျိုးတွေဒီအမွေနစ်လို့ပေါ်ပြတဲ့အခါမှာဘုရားသခင်ပြောတဲ့အမွေနစ်ကကောင်းကင်အမွေနစ်ကျွန်တော်တို့ဖြစ်တယ်။ဂျူးလူမျိုးတွေကသူတို့ဘာကိုကြည့်လဲဆိုလို့ရှိရင်သူတို့ကိုခါနန်ဆိုတဲ့မြေတစ်ပတ်တဲ့နိုင်ငံကိုပေးတယ်။သူတို့ဒီအဲ့ဒါကိုကြည့်ပြီးမှသူတို့ရှောက်သွားကြတယ်။သွားလာကြတာကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒါကိုကျွန်တော်တို့ဒီတော်လည်းရတဲ့ခန်းကြီး32:16တရားဟောရာကျမ်းခန်းကြီးနေ7:16:18အဲ့မှာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ယူဒာဂျူးလူမျိုးတွေရဲ့သူတို့က shape ကို forward look shape ကိုကြည့်ပြီးမှသွားတာသူတို့ canon ခါနန်ပြည်ကိုသွားကြတယ်ဒီနေ့ကျွန်တော်တို့ယုံကြည်သူခရိယန်များတို့ဒီကျွန်တော်တို့ဘာကိုကျွန်တော်တို့ကြည့်ရမှာလဲဆိုလို့ရှိရင်ဘုရားသခင်ရဲ့ဒီမိသားစုဝင်နေကျွန်တော်ဖြစ်ဘာလို့ဆိုကျွန်တော်သူယုံကြည်တဲ့အတွက်ကြောင့်လို့သူရဲ့သားသမီးတွေဖြစ်တယ်။သူရဲ့မိသားစုဝင်များအတွက်ဘုရားသခင်ရဲ့နိုင်ငံတော် the cities of god ဘုရားသခင်ရဲ့နိုင်ငံတော်မြို့တော်မှာကျွန်တော်တို့အတွက်ဒီအမွေနှစ်တွေကိုတို့ထားပြီးဖြစ်တယ်ဆိုတာကိုကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒီအမှုရတဲ့အလုံးကိုဘုရားသခင်ကပြင်ဆင်ပေးတယ်။ဒီပြင်ဆင်ပေးတဲ့ဒီအရာများတို့ဒီဘယ်သောအခါမှမင်းဝင်ပေါ့ဒီမူရတွေကိုကျွန်တော်ဆက်ပြီးပြောနေကြတယ်။ကျော်အမွေနှစ်ပြီးမိမိသွားခြင်းမရှိဘူး။သို့တော်냐လဲကျွန်တော်ရဲ့ပြန်လည်ပြီးပြောဆိုခြင်းဝေငှခြင်းများမှုများတို့ပြီးမိမိသွားလာ။အဲ့ဒါကပါဆိုမိမိသွားလာနိုင်တယ်ဆိုလူပုပ်ကိုလို့ဟာပြန်ပြီးမှလွတ်ဆောင်မှုများမပြုတ်ခဲ့ဘူးဆိုလို့ရှိရင်ကျွန်တော်မိမိအေးဧဝံဂေလိသာသနာပြုချင်ဟောပြောချင်ဝင်ငှချင်မှုများကိုကျွန်တော်တို့ကပြုနေကြတာချင်းဖြစ်တယ်။ဒါဆိုရှင်ဒီအမွေအနစ်တွေအတွက်ဘုရားကပြင်ဆင်ပြီးဖြစ်တယ်။ဒါကြောင့်မလို့ကျွန်တော်တို့ဒီအဘဆိုရှင်ဒီကောင်းကင်အမွေအနစ်ကောင်းတဲ့အိမ်တော်အမွေအနစ်ဆိုတဲ့ဒီအရာကိုအပြစ်များကိုကျွန်တော်တို့ပြုတဲ့အခါမှာအဲ့ဒီအပြစ်များကိုပြုချင်အားဖြင့်ထိုအမွေနဲ့ဝေးပွားတဲ့ရှိဖြစ်ပါလေအဲ့ဒီအပြစ်မှာဘယ်နှစ်မွန်နေတဲ့တချို့လို့ကျွန်တော်တို့ဝေးပွားနေမှာဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါလေပြီးတော့ကျွန်တော်တို့ဒီ
ဒီအမွေအနှစ်ကိုသခင်ခရစ်တော်ကကျွန်တော်တို့ကိုရရှိဖို့အတွက်ဘုရားသခင်ကကျွန်တော်တို့ရရှိဖို့အတွက်လမ်းညွှန်ပေးပြီးသားဖြစ်တယ်အဲ့ဒါကပါဆိုရှင်သခင်ခရစ်တော်မှလွယ်၍ရသခင်ခရစ်တော်အဖြစ်သားရရှိနိုင်ရဆိုတဲ့အရာကိုကျွန်တော်တွေ့ရတယ်။ဒါကြောင့်မို့ယုံကြည်သူတိုင်းမှာကျွန်တော်တို့ကြွယ်ဝတဲ့သူတွေဖြစ်တယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့ပါပြော။ဘာဖြစ်လို့ပြောနိုင်လဲကျွန်တော်တို့ကောင်းကင်အမွေနဲ့ဘုရားသခင်ရဲ့အိမ်တော်အိမ်သူအိမ်သားဆိုတဲ့အမွေနဲ့ကိုကျွန်တော်တို့ရရှိပြီးဖြစ်လို့ဖြစ်ပါတယ်။နောက်ဆုံးတစ်ချက်နေနဲ့ဗာလဲဆိုရှင်ကောင်းကင်ရွှေပြည့်အိမ်တော်ဆိုတဲ့အရာကိုကျွန်တော်တို့ပြန်ပြီးမှကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်။ဒီကောင်းကင်ရွှေပြည့်အိမ်တော်ဆိုလို့ရှိရင်ဒီစัจ java ဝလာတစ်ခုလုံးကိုဖန်ဆင်းနဲ့ပိုင်တာအုပ်စိုးတော်မူသောဘုရားသခင်ရဲ့အိမ်တော်ဘုရားသခင်လက်ရဖြစ်တယ်ဆိုတော့ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ကျွန်တော်အနေနဲ့ရှင်ယောဟန်အခန်းကြီးရှင်ယောဟန်အခန်းငယ်3ကိုကျွန်တော်ဖတ်လို့ပါတယ်ငါဒီတော်၍သင်တို့နေစရာအရက်ကိုပြင်ဆင်ပြီးမှတပံလာပြန်၍ငါရှိရာအရက်၌သင်တို့ရှိစေခြင်းကသင်တို့ကိုငါထံသို့သိမ်းဆင်းမည်ဒီတော်ရဖျက်ခင်သခင်ခရစ်တော်ရဲ့နှုတ်ပတ်တော်စကားဆိုလို့ရှိရင်တော်ရအသက်ကိုဟောပြမည်ခြင်းဖြစ်ပါလေဒီတော်ရအသက်ဟာဆိုလို့ရှင်မသွေမမြင်ရပေါ်냐လေကျွန်တော်တို့လုံချုံစိတ်ချရမှုရှိဒီမှာမလုံချုံစိတ်ချရမှုရှိတယ်သခင်ယေရှုခရစ်တော်၌ကျွန်တော်တို့ယုံကြည်ကိုးစားပြီးယုံလုံးဝယုံကြည်စိတ်ချမှုရှိတယ်ဒါကြောင့်မို့အင်မတန်မှကြောက်စရာကောင်းတဲ့နေရာဒေသတစ်ခုကိုဖျက်လျှောက်သွားမယ်ဆိုလို့ရှိရင်ဘုရားသခင်စီမှာဆုတောင်းခြင်းဘုရားသခင်ရဲ့နှုတ်ဘတ်တော်ကိုယုံကြည်ခြင်းဘုရားကိုယုံကြည်ခြင်းဘုရားဟာငါနဲ့အတူရှိတယ်ဆိုတော့ဒီအရာကိုယုံကြည်ကိုးစားပြီးနှလုံးသားထဲမှာသွတ်သွေးထားတဲ့အခါမှာဆိုလို့ရှိရင်အင်မတန်မှလုံခြုံစိတ်ချမှုရရှိတာတွေ့ရမှာဖြစ်ပါလေ။ဒါကြောင့်မို့ဘုရားသခင်ရဲ့ထောက်ရတဲ့အတွက်ကျွန်တော်တို့ပြင်ဆင်လမ်းပြတဲ့အခါမှာကျွန်တော်တို့အတိတ်ကြမတိကျတော့ယုံကြည်မှုမျိုးအားဖြင့်အတိတ်ကြမရှိတဲ့ယုံကြည်ခြင်းနောက်ပြီးပါကျွန်တော်တို့မတိမငြိမ်သောယုံကြည်ခြင်းများအားဖြင့်ရရှိမှာဖြစ်ပါဘူးယုံကြည်ခြင်းတည်တည်ငြိမ်ငြိမ်ဖြစ်ရယုံကြည်ခြင်းမှာအတိတ်ကြဖြစ်ရတစ်ခါလေကြားလို့ရှိရင်ဘုရားကောင်းလို့လို့ဒီဟာကောင်းလို့လို့ဆိုပြီးမှဘုရားကြားလူစံကြားကိုကိုနိုင်ကကျန်စာဖတ်ခြင်းဆုတောင်းခြင်းမှာအာနေပြီးအခြားမှုရာများမှာကျွန်တော်တို့ပြန်လဲပြီးအဲ့ဒါခါအာကြတော့ကိုအတီတကြမတည်ငြိမ်မှုတွေကျွန်တော်တို့ဖြစ်တဲ့အခါမှာကျွန်တော်တို့ကောင်းကင်ရွှေပြည်အိမ်တော်နဲ့ကျွန်တော်တို့ညီမွေးပါဖြစ်ပါလေ။အဲ့မှာမှာယဉ်ကြည့်တယ်ဒီအရာလျာဆိုလို့ရှိရင်ထာဝရအသက်ကနဲ့ပတ်သက်ပြီးပေါ်ပြထားတဲ့ကျမ်းစာတွေဖြစ်ပါလေ။ဒါကြောင့်မလို့ဒီ tower ပြန် tower အသက်နဲ့ပတ်သက်ပြီးပေါ်ပြတဲ့ကြမ်းကြက်တွေဟာဆိုလို့ရှိရင်အင်မတန်မှကျန်းစာထဲမှာအနည်းငယ်ဒါပေါ်ပြထားတော့ညာလေကျွန်တော်တို့ဒီကျွန်တော်တို့ဒီနှုတ်ပတ်တော့ကျွန်တော်တို့တွေ့ရတဲ့ဒီနှုတ်ပတ်တော့ထဲမှာဆိုလို့ရှိရင်ဖျားကင်ရဲ့ဂတိတစ္ဆာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ခုနပြောတဲ့ဒီကျွန်တော်ဒီနေ့ဖတ်သွားတဲ့နှုတ်ပတ်တော့ကျန်းစာထဲမှာတခြားဒီတော်ရအသက်နဲ့ပတ်သက်တဲ့အရာပေါ်ပြထားတဲ့အရာတွေအများမရှိတော့ညာလေဒီနေ့ကျွန်တော်တို့ချေပြတဲ့တန်ချက်ချေပြရောဝါရစာဒုတိယဆောင်ခန်းကြီးချက်ငယ်၃ပါကြည့်တဲ့အခါမှာအင်မတန်နည်းနည်းလေးအနေချင်းကျွန်တော်တွေ့တော့ညာလေဘုရားသခင်ရဲ့မြောက်များစွာသော promise ဒီတစ္ဆာကိုဒီတန်ချက်ထဲမှာကျွန်တော်တွေ့ရဖြစ်ပါလေ။ဒါကြောင့်မို့ဒီနေ့ချက်တော်ညီကောင်မတို့ဘုရားသခင်ဒီကျွန်တော်တို့ကိုဂတိတစ္ဆာပြုပြီးဖြစ်တဲ့ယတိပေးပြီးဖြစ်တဲ့နှုတ်ပတ်တော်များအားဖြင့်ပေါ်ပြပြီးဖြစ်ပါတယ်။သို့တော်များလည်းဒီနေ့ထိုမှုရာများကိုရရှိဖို့အတွက်ကပါလေဆိုရှင်ကျွန်တော်ကယုံကြည်ခြင်းအပြည့်ဝမတုံမလုံသောမရွှေ့မပြောင်းသောယုံကြည်ချက်ခိုင်မာသောယုံကြည်မှုအားဖြင့်ပါလေကျွန်တော်ဒီကြွယ်ဝသောတက်တာရရှိမှာဖြစ်ပါပဲ။ဒါကြောင့်မို့နှုတ်ပတ်တော်ဒီ
ပြင်ပတ္တမတူတော်ညာလဲဘုရားသခင်ရဲ့ဒီဂရိတော်များကိုမြောက်များစွာကျွန်တော်တို့တွေ့ရမှာဖြစ်တယ်။ဒါကြောင့်မလို့ဒီနေ့နှုတ်ဘတ်တော်ခေါင်းစဉ်ဖြစ်တဲ့ကျွယ်ဝအသက်တာယုံသူတိုင်းပါ။ဒါကြောင့်မလို့ကျွန်တော်တို့ယုံကြည်သူများအားလုံးတို့ဒီကျွန်တော်တို့ဒီလူတွေရဲ့မျက်စိနဲ့မြင်နိုင်တဲ့ဥစ္စာပစ္စည်းချမ်းသာကျွယ်ဝခြင်းတဲ့ဒီဘုရားသခင်ပေးတဲ့ကျွယ်ဝချမ်းသာခြင်းကိုလူတိုင်းညီသူညီမျှကျွန်တော်တို့ရရှိမှာဖြစ်ပါတယ်။ဒါကြောင့်ဒီနေ့ဆက်လက်ပြီးကျွန်တော်တို့ရဲ့ယုံကြည်ခြင်းမှုကိုတာ၍ခိုင်မြဲစေဖို့ရတဲ့ဦးနဲ့လူတယောက်နဲ့တယောက်ဖေးမှကူညီဆုတောင်းခြင်းအဖြစ်အတူတူလက်တွဲပြီးဘုရားသခင်ရဲ့ဝိဒနာရဘောကျွယ်ဝတော့တက်တာကိုလူတိုင်းရရှိပါစေကြောင်းဆုတောင်းပေးတာကိုယ်တိုင်နဲ့ဒီလိုကြောက်ပါတယ်။ဘုရားသခင်အားလုံးကိုကောင်းချီးပေးပါစေ။ဒီနေ့ကျွန်တော်တို့ဘွားရဆရာဘွားဒီကနာကိုပြုပြတိုက်ပြီးပါတယ်။ဘွားရဆရာရဲ့ကျေးဇူးတင်ပါတယ်။ဒီလိုတော်လေးကပ်ပတ်တဲ့ခြင်းဖြစ်ပါတယ်။